ညဝရီ 21 ရက်အရှေ့ပါတဲ့ အမြောက်စခန်းကုန်းကို KNU သိမ်းဖို့ တိုက်ခိုက်နေတဲ့သတင်း ပြောပြမှာပါ ထိုင်းမြန်မာနယ်စပ် ညဝရီမြို့တောင်ဘက်ခြမ်း 4 ကီကောမြို့သစ်အနီးက စစ်ရေးရအရှေ့ပါတဲ့ စစ်ကောင်စီရဲ့ဆွဲတော်ကုန်း အမြောက်စခန်းကို အပိသက်သိမ်းယူနိုင်ဖို့ KNU ဦးစီးတဲ့ပူးပေါင်းတပ်တွေဟာ တိုက်ခိုက်နေရမှာ နေ့စဉ်နေ့ပါ တိုက်ပွဲတွေပြင်းထန်နေပါတယ် အဲ့ဒီအမြောက်စခန်းကို KNU နဲ့ပူးပေါင်းတပ်တွေက လနဲ့ချီကြအောင် ဝန်ရက်ပိတ်ဆို့ထားပြီးနောက် ဩဂတ်လကုန်ပိုင်းကစပြီး အပိသက်သိမ်းဖို့ထိုးစစ်ဆင်နေတာပါ တိုက်ပွဲတွေဟာညပိုင်းအထိဖြစ်ပွားနေခဲ့ပြီး မနေ့က စက်တင်ဘာ 6 ရက်ညပိုင်းမှာလည်းဆက်လက်ပြင်းထန်နေဆဲလို့သိရပါတယ် ဆွဲတော်ကုန်းအမြောက်စခန်းဟာ ညဝရီမြို့စီဦးတီထိုးဖောက်နေဆဲဖြစ်တဲ့ စစ်ကောင်စီရဲ့အောင်စရာစစ်ကြောင်းကိုလက်နက်ကြီးပစ်ကူပေးနေတဲ့အမြောက်စခန်းပါ ဒါအပြင်အဲ့ဒီအမြောက်စခန်းကုန်းမှာ စစ်ကောင်စီတပ်ဖွဲ့ဝင်အင်အား100နီးပါးရှိသလိုခန်းစစ်ကိုအခိုင်အမာပြင်ဆင်ထားတယ်လို့ ကရင်စစ်ရေးသတင်းရင်းမြစ်စီကသိရပါတယ် ဒါကြောင့်စခန်းကုန်းကိုရဖို့ပူးပေါင်းတပ်တွေခက်ခက်ခဲခဲတိုက်ခိုက်နေရတယ်လို့အဲ့ဒီသတင်းရင်းမြစ်ကပြောပြတာပါ KNU နဲ့ပူးပေါင်းတပ်တွေရဲ့ဝန်ရံပိတ်ဆို့ခံနိုင်ရချိန်မှာအမြောက်စခန်းကုန်းကတပ်ဖွဲ့ဝင်တွေအတွက်ရိတ်ခါကိုစစ်ကောင်စီဟာလေကြောင်းကနေချပေးခဲ့ရပါတယ်ဆွဲတော်ကုန်းအမြောက်စခန်းကုန်းဟာလေကေကော်မြို့သစ်တခွင်ကိုစိုးမိုးထားတာဖြစ်တဲ့အပြင်သေဘောဘုံနဲ့ဝေါ်လီမြို့တွေကိုသွားရောက်ရာလမ်းကြောင်းကိုပါထိန်းချုပ်ထားတာဖြစ်ပါတယ်လေကေကော်မြို့သစ်နဲ့မြဝတီမြို့ဟာရှစ်မိုင်ခန့်သာဝ
ဆရာကုံအမြောက်စခန်းကုန်းကိုရဖို့အတွက်အရင်ကခင်ယူနဲ့ပူပေါင်းတပ်တွေမကြာခဏတိုက်ခိုက်ခဲ့ဘူးပြီးဒီတစ်ခေါက်မှာတော့ဝန်ရပိတ်ဆို့ထားနိုင်တဲ့အခြေအနေကိုရောက်ရှိနေတာပါပြီးခဲ့တဲ့မတ်လကုန်ပိုင်းကတော့အမြောက်စခန်းကုန်းရဲ့ကာကင်းစခန်းကိုပူပေါင်းတပ်တွေတည်ယူထားနိုင်ခဲ့တာရှိပါတယ်ရှင်